မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ6ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မတူပီမြို့နယ်မတူပီဟာခါလမ်းမပေါ်မှာအခြေစိုက်ထားတဲ့စစ်ကောင်စီတပ်ရဲ့စစ်ဗျူဟာဌာနချုပ်စခန်းကိုချင်းလန်းကာကွယ်ရေးတပ်ဖွဲ့မတူပီကဝင်ရောက်စီးနှင်တိုက်ခိုက်ခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံအနောက်ဘက်ခြမ်းကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့လို့ဖျားချောင်းတချောင်းနဲ့လူနေအိမ်တွေပျက်စီးခဲ့ပါတယ်။သတင်းတော်တွေထဲမှာတော့စစ်သားတွေထွက်ပြေးပြီးတဲ့နောက်ရခိုင်ပြည်နယ်ဘူးသီးတောင်ကရွာသားတွေကိုရွာကမောင်းထုတ်တဲ့အတွက်ရွာသားတွေဘလို့အခက်အခဲတွေနဲ့ရင်ဆိုင်နေရပါလေအပူရှက်တာနဲ့ကိုဗစ်ရောဂါတွေရောထွေးပြီးကူးစက်ဖြစ်ပွားမှုမြင့်တက်လာတာကြောင့်ပြည်သူတွေအနေနဲ့ဘာတွေကိုသတိထားလိုက်နာသင့်ပါသလဲဆိုတာနဲ့ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေမှာစစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုအခြေအနေတွေကဘယ်လိုရှိနေသလဲဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါချင်းပြည်နယ်မတူပီမြို့နယ်မတူပီဟာခါလမ်းမပေါ်မှာခြေစိုက်ထားတဲ့စစ်ကောင်စီတပ်စစ်ဗျူဟာဌာနချုပ်စခန်းကိုမေလ9ရက်နေ့မွန်းလွဲပိုင်းကချင်းလန်းကောက်ွယ်ရေးတပ်ဖွဲ့မတူပီ CDF မတူပီကဝင်ရောက်စီးနင်းတိုက်ခတ်ရမှာစစ်ဗျူဟာမူပုံမူကြီးအပါဝင်3ဦးသေဆုံးခဲ့တယ်လို့သိရပါတယ်မတူပီဟာခါလမ်းမပေါ်မှာခြေစိုက်ထားတဲ့စစ်ကောင်စီစစ်ဗျူဟာဌာနချုပ်စခန်းကို CDF မတူပီအထူးစစ်စင်ရေးအဖွဲ့အဖြစ်ဝင်ရောက်စီးနင်းတိုက်ခတ်ခဲ့ရမှာစစ်ကောင်စီဘက်ကစစ်ဗျူဟာမူပုံမူကြီးဆိုမြန်နဲ့ပုံမှုတူစစ်ပြူဟာမူရင်မောင်းပေးတဲ့သူတူစုစုပေါင်း3ဦးတေဆုံးပြီး MA3 တလက်ရရှိခဲ့တယ်လို့ CDF မတူပီကထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်အနောက်ဘက်ခြမ်းအစွန်းမှာရှိတဲ့လန်ကောရွာဒီကနေ့မနက်၄နာရီအချိန်လောက်မှာလေကြောင်းကနေဘုံကျဲခံလိုက်ရတယ်လို့ Greenie B လူငယ်များတမက UKSY ရဲ့ Facebook page မှာဖော်ပြထားပါတယ်ဒီလိုလေကြောင်းကနေတိုက်ခိုက်ခံရမှုကြောင့် Roman Catholic ဘုရားကျောင်းတစ်ကျောင်းနဲ့နေအိမ်တချို့ထိခိုက်ပျက်စီးခဲ့ပါတယ်ဒါအပြင်အရသာထိခိုက်မှုတချို့ရှိတယ်လို့သိရပေမဲ့ကန္နာရဝတီ time အနေနဲ့အတိအကျအတည်ပြုနိုင်ဖို့ကြိုးစားနေဆဲဖြစ်ပါတယ်။လန်ကောကျေးရွာဟာတိုက်ပွဲဖြစ်ပွားတဲ့နေရာမဟုတ်သလိုဒေသခံတွေနေထိုင်နေတဲ့ရွာတစ်ရွာဖြစ်တယ်လို့ဖဲခုံမြို့နယ်အနောက်ဘက်ခြမ်းကဒေသခံတယောက်ကပြောပါတယ်။ရခိုင်တပ်တော်ရဲ့ဆက်ဆက်တန်တရားနဲ့ဖမ်းဆီးပြီးထောင်ဒဏ်3နှစ်ချမှတ်ခံရတဲ့ရခိုင်လူငယ်ညောင်ဟာလူရက်စစ်ပြီးတော့မနေ့ကစစ်တွေကျင်းထောင်ကနေလွတ်မြောက်လာပြီလို့သိရပါတယ်။လူငယ်ညောင်ဟာရတိတောင်မြို့နယ်တန်ချောင်းကျေးရွာကကိုမောင်ငိမ့်အောင်ခဝေရန်ဆို25နှစ်နဲ့ကြောက်တော်မြို့မြို့တက်ရက်ွက်ကကိုမောင်မောင်ချေ25နှစ်တို့ဖြစ်ကြပါတယ်။အေးနဲ့တဆုံတရားပတ်သက်မှုမရှိဘဲ၃နှစ်တိုင်တိုင်မတရားဖမ်းဆီးထောင်ချခံခဲ့ရတဲ့အတွက်မိသားစုစာဝတ်နေရေးနဲ့ပေါ်အရက်တည်ရဲ့အတွက်များစွာနစ်နာမှုဖြစ်ခဲ့ရပြီးအခက်အခဲဖြစ်ရတယ်လို့လည်းလွတ်မြောက်လာတဲ့ကိုမောင်ငိမ့်အောင်ခဝေရန်ဆိုကပြောပါတယ်အမေရိကန်နိုင်ငံကော်လိုရာဒိုဗန်ဘာမြို့မှာပြုလုပ်တဲ့ One Championship Middleweight Dan MMA ရှင်ပြိုင်ထိုးသက်ပွဲမှာတော့တရုတ်ဖိုက်တာဖန်ရောင်းကိုမြမစပအုံးအောင်လန်ဆန်ကဒုတိယအချီ58စက္ကန့်မှာပဲအနိုင်ရရှိခဲ့ပါတယ်။အောင်လန်ဆန်အနေနဲ့တရုတ်ဖိုက်တာဖန်ရောင်းကိုလွယ်လွယ်ကူကူနဲ့အနိုင်ရမယ်လို့ပွဲမတိုင်ခင်ထင်ကြီးပေးမှုတွေရှိခဲ့ပေမဲ့တကယ်တမ်းရှင်ပြိုင်ထိုးသက်တဲ့အချိန်မှာတော့ခက်ခဲခက်ခဲရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။အခုပွဲစဉ်မှာတော့အောင်လရဲ့နာမည်ကျော်ချုပ်ကွက်နဲ့ပဲဒုတိယအချီ58စက္ကန့်မှာဖန်ရောင်းကအရှုံးပေးခဲ့ရတာဖြစ်ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်သား6ယောက်ထွက်ပြေးသွားပြီးနောက်ဘူးသီးတောင်မြို့နယ်ကဖယုံချောင်းကျေးရွာနဲ့ငပြောချောင်းကျေးရွာကရွာသားတွေကိုစစ်ကောင်စီတပ်ကရွာထဲမှာနေထိုင်ခွင့်မပြုတော့ဘူးလို့ဆိုကြပါတယ်။
ရွာမှာမနေရတော့တဲ့ရွာသားတွေအနေနဲ့ဘာတွေကြုံတွေ့နေရပါသလဲ။နရင်ကြရာသတင်းဌာနအေးမြက်ခိုင်ကသတင်းပေးပို့ထားပါရယ်။အခုလိုနေထိုင်ခွင့်မရတဲ့အတွက်ကြောင့်ရွာသားတွေရွာကနေထွက်ပြေးလာခဲ့ရတာဟာဧပြီလ26ရက်နေ့ကနေဖြစ်ပြီးအခုဆိုရင်ဆေးရက်လောက်တောင်ရှိနေပြီလို့ရွာသားတွေကနရင်စရာသတင်းဌာနကိုပြောပါရယ်။အခုဆိုသူတို့ကတော့တောက်ချဘူးရခလေးဆိုပြီးကြတယ်ပြောတယ်။ပြောတာကအဲနာရောက်ဆိုလားခါရောက်ဆိုလားပြေခါဟာရေလာလာအာဒါလည်းနေရတာလို့သူဆက်ပြီးကိုပြလာဆက်ပြီးကြတာဒီလိုမှရအထူးကြောက်တော့ဘူးအင်းချိုးပေါ်တော့ဘူးခါနာသူတို့ကဆက်လီခနေရတပဲလားသူတို့ကခနေရတပဲလားသူတို့ကပြောကြတာဒီလိုအရာသိပြီးရှုံတာဂျာမရှုံဒီလိုမပြောတော့ဘူးဒီလိုမှာအထောက်ရတော့ချင်းပထမကတော့ဟိုတနာပြီးတော့ဟာလို့ရတယ်ဟုတ်ကဲ့ပါဒီလိုလို့ရတယ်သူကလည်းဟဲ့ပဲဟိုကဘာတူထွက်ပြလာမယ်ထွက်ပြလာပြီနောက်ဆုံးသူကလေးနောက်ခေါ်ရလာမှာအဲ့ဝါကြီးဝါကြီးမတည်းမနေရတာသူကလည်းအဲ့ဟာဒါပဲအားလုံးဒီလိုရတယ်သူကလည်းရတယ်သူကလည်းအရှင်ပြီးတယ်အဲ့ဒါသူကလည်းရတယ်သူကလည်းအဲ့လူလူဟာလာလာပထမဆုံးဟာတယ်ဒီမှာတော့ပြည့်စုံမှာဟာဖျုံရှောင်းကြီးရွာမှာအင်ရှင်20လူဦးရေ80ကျော်နဲ့ငပြော်ရှောင်းကြီးရွာမှာအင်ရှင်23ဆောင်လူဦးရေ100လောက်ရှိပြီးပြီးခဲ့တဲ့ဧပြီလ26ရက်နေ့ကစတင်ကရွာကိုစွန့်ခွာခေကြရတာပါပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလကစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အပြစ်ခတ်ရဲစေးပြီးနောက်အဲ့ဒီကြီးရွာနှစ်ရွာနားကတောင်တန်းတွေမှာစစ်ကောင်စီတပ်မှ22ကတပ်ဆွေးနေထိုင်ခဲ့တာပါအဲ့ဒီတက်ကစစ်ကောင်စီတက်သား6ဦးထွက်ပြေးသွားတယ်လို့သတင်းတွေထွက်ပေါ်ပြီးတဲ့နောက်အခုလိုအနေအထားကကြေးရွာတွေမှာရွာသားတွေကိုနေရာရွှေ့ပြောင်းနေထိုင်ဖို့ဖိအားပေးစေခိုင်းနေတဲ့အပေါ်နားမလည်နိုင်အောင်ဖြစ်ရတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာဖျုံရှောင်းကြေးရွာနဲ့ငပြိုရှောင်းကြေးရွာကကြေးရွာသားတွေဟာမိသားစုဆွေမျိုးတွေရှိတဲ့အနေအထားကြေးရွာတွေမှာနေထိုင်နေရပေမဲ့အခက်အခဲတွေရှိနေကြပါတယ်။အခုလိုမိမိတို့ရဲ့နေရာမှာမနေထိုင်ရဘဲတခြားနေရာတွေကိုတင်းရှောင်နေရတဲ့အတွက်ကြောင့်အလော့အကင်နဲ့စားဝတ်နေရေးအခက်အခဲတွေရှိနေတယ်လို့ငပြောရှောင်းကြည်ဝါသားတူကပြောပါရယ်။ဟိုအောင်ချောင်းလေးမုန်းကိုခေါ်လို့အောင်ချောင်းလေးမုန်းကပြောဟာပြောခဲ့လို့ခုအပန်းကားကအောင်ချောင်းလေးမုန်းကလည်းလာမှာတူလေးကလည်းနည်းရတယ်နဲ့လို့အဲတာဝန်ကိုသူကပြောခဲ့တယ်လို့သူကပြောတယ်။အဲဆိုရင်တော့ဒီတချို့တချို့လို့ဒီကတူတာဒီကဘုဘီတို့လာပြလာရတယ်အမျိုးဒီအမျိုးဒီဟိုကကြည်ပြောင်းကြည်ပြောင်းဖက်ကိုအောက်ပြလာရတယ်ကြည်လာပြီးရတယ်လာရတယ်အဲ့ဒီကြေးရော်နေရာကရွာသားတွေဟာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ကြကြောပြန်တိုက်ပွဲတွေအတွင်းနေရက်ကိုစွန့်ခွာခဲ့ကြရပြီးနောက်အပြည့်ခက်ရဲစေးထားချိန်မှာနေရက်ကိုပြန်လည်နေထိုင်ခဲ့ရကနေအခုတဖန်စစ်တပ်ရဲ့ဖိအားပေးမှုတွေကြောင့်ရွာကနေတင်းချောင်နေခဲ့ကြရတာဖြစ်ပါတယ်မွန်ပြည်နယ်မှာဧပြီလနောက်ဆုံးအပတ်ကစပြီးတော့အပူရှက်တာနဲ့ကိုဗစ်ရောဂါတွေရောထွေးပြီးတော့ကူးစက်ဖြစ်ပွားမှုမြင့်တက်လာတာကြောင့်ပြည်သူတွေအနေနဲ့အထူးသတိထားနေထိုင်ကြဖို့ဆရာဝန်တွေကတိုက်တွန်းလိုက်ပါတယ်ယောဂလက္ခဏာကဘလို့တူတာလဲဘာတွေသတိထားသင့်လဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမွန်ကစူးစီးတင်ဆက်ထားပါတယ်ပြည်내အတွင်းအပူချိန်မြင့်တက်နေမှုကြောင့်အပူရှက်ပြီးဖျားနာသူတွေနေ့စီများလာသလိုကိုဗစ်ခက်ယောဂကလည်းကူးစက်ဖြစ်ပွားမှုလို့မြင့်တက်နေတာကြောင့်ယောဂလက္ခဏာမသိဘဲဆေးကုသမှုမခံယူပါကတည်ဆုံနိုင်တဲ့ဒီဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်လက်ရှိမှာတပတ်ကျော်လောက်ကစတင်ကဖျားနာတဲ့လူနာတွေများလာနေပြီးအပူရှက်တာနဲ့ကိုဗစ်ယောဂတွေကရောထွေးစွာဖြစ်ပေါ်နေတဲ့အတွက်ကိုယ်ပြားစာတိပို့လို့တို့ကိုဗစ်ခက်ယောဂါကလည်းကာကွယ်ဆေးထိုးတာပြီးဖြစ်တဲ့အတွက်ကြောင့်တိမ်မပြင်းထန်ပေမဲ့အပူရှက်တာကတည်ဆုံနိုင်တဲ့အတွက်အထူးသတိထားနေတဲ့အကြောင်းပေါ့အထူးဒီယောဂါကိုဆရာဝန်ကထပ်တွန်းထားတာပါဆိုစားပြီးတော့အချားလူနာတွေများလာတာအတွက်ကြောင့်ပြီးပေါ့သူကတော့ဟိုအပူရှက်တယ်ဆိုရင်တော့သူကဟိုကိုအပူရှင်ကမတရားတက်လာမှာမတရားတက်လာမယ်ပြီးရင်သူကဟိုကိုဗစ်မှာတော့အခုတောက်ကွေးနဲ့အလားတလန်တူတယ်လက်ရှိဖြစ်နေတဲ့ကိုဗစ်ရဲ့ဟိုတဘောတရားတော့ကိုယ်ခါလိုက်တော့ကိုယ်ဖြစ်တယ်ဘာနာစီးမယ်ချောင်းဆိုးမယ်လက်ချောင်းနာမယ်ဝါရှော့ဝါပြအပြားတက်မယ်အဲဒီလက္ခဏာတွေနဲ့တွေ့ရဆိုရင်ဒါအကျဉ်းလေးကိုပြလို့မှလည်းအပူရှက်လာကြတော့ဘာနာစီးချောင်းဆိုးလာတော့အဲဒီလက္ခဏာတွေဖြစ်လေဖြစ်တာတည်းမရှိအပြားမတရားတက်ပြီးတော့အပြားလုံးဝပြမကြဘူးတရား၄တရား၅ဘာအဲလိုအပြားတက်ပြီးတော့တတိလက်သွားလာလို့အဲလိုတက်တာလို့အဲလိုမျိုးပြီးတော့အဲလိုလက္ခဏာတွေရှိမယ်ဆိုတာအပူရှက်လေတော့အကျဉ်းလေးအဲလိုမျိုးခွဲခြားလို့ရတာရှိကိုဗစ်ကရောဂါလက္ခဏာဟာဆိုရင်အရင်ကိုဗစ်တက်တဲ့လိုင်းတုန်းကလိုပြင်းထန်မှုမရှိဘဲကာကွယ်ဆေးတွေထိုးထားတဲ့အတွက်တည်ဆုံးမှုနည်းနိုင်ပြီးအပူရှက်တာကတော့အပူချိန်ပြင်းထန်မှုပုံမူတည်ကလူတရာမှာ10ခန်းတုန်းတည်ဆုံးနိုင်တယ်လို့ဆိုပါတယ်
အထွေထွေယောဂကုနောက်ထပ်ဆရာဝန်တဦးကလည်းလက်ရှိမှာပွင့်လန်းတဲ့ပြည်နယ်များလာကြောင်းကိုဗစ်ကိုမထိန်းနိုင်တော့ပဲကူးစက်မှုတွေများလာပါကတည်ဆုံနှုံးတဲ့တိတိတတမြင့်တက်လာနေတယ်လို့အပူရှက်တာနဲ့လက္ခဏာတွေတူတူတာကြောင်းမပေါ်ဆကြဖို့လည်းထိုက်တွန်းထားတာပါဒီရက်ပိုင်းမှာလည်းဒီအပူရှက်ယောဂပြင်းထန်မှုပြတဲ့အခါမှာဖျားတွေနာစီတွေလေလောင်းတွေတိတာနာလာရတယ်စစ်တော့ဒီလက္ခဏာတူတူပဲတချို့က positive ဖြစ်တယ်တချို့ကမရှိဘူးပြောတယ်အဲ့တော့လက္ခဏာရဆိုတော့ဒီရက်ပိုင်းတော့အဓိကဖျားတွေချောင်းဆိုးနာစီဖြစ်တယ်တိတာဖျားတက်တယ်ဆိုတော့လည်းပြင်းနေမှနေနေရှင်တယ်မတ်ကိုပြန်တက်လာသေးရှင်တယ်ဒေတာတွင်ဖြစ်ပေါ်နေတဲ့အကူရှက်မှုတွေကိုတော့ကလေးသူငယ်နဲ့အသက်60အထက်လူကြီးတွေယောဂအခန်းရှိတဲ့သူတွေကဒီအချိန်မှာပုံမှုဂရုစိုက်ဖို့လိုအပ်သလိုကိုဗစ်ကပ်ယောဂတွေကိုတော့ယောဂအခန်းရှိတဲ့သူတွေအနေနဲ့အထူးသတိထားနေတိုင်းကြဖို့ဆရာဝန်တွေကတိုက်တွန်းထားတာပါဒါကြောင့်ဖျားနာမှုလက္ခဏာဖျားတာပါကနှိစက်ရဆေးရုံအခြေခံတွေကိုအချိန်မီဖျားတာကကုသမှုတွေခံယူဖို့လိုအပ်ပြီးအချိန်မီကုသမှုမခံယူပါကအသက်တည်ဆုံးနိုင်တဲ့အထိဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်။မူမီနေမှာတော့တကြံကာလပြီးနောက်ပိုင်းအပူချိန်ပြင်းထန်မှုနဲ့အတူအပူရှက်ပြီးဖျားနာသူရာနဲ့အခြေရှိနေတယ်လို့ကိုဗစ်ကပ်ရောဂါကူးစက်မှုတွေကလည်းဧပြီလကနေမေလ3ရက်နေ့အထိ50ဦးထိကိုတွေ့ရှိထားတယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကအချက်အလက်တွေအရသိရပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ကရင်အမျိုးသားအစည်းအုံးကရင်ညူထိန်းချုပ်ရာဒေသကပြည်သူတွေစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေကိုအရင်ကထပ်ပို့ပြီးတော့ခံစားလာနေရတယ်လို့ကရင်လူခွင့်ရဲ့အဖွဲ့ KHRG ကပြောပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ထားပါတယ်စစ်အာဏာသိမ်းပြီးနောက်နှစ်တာကာလအတွင်းပြည်သူလူထုတွေဟာစစ်တပ်ရဲ့တရားလက်လွတ်ဖန်ဆီးတပ်ဖြတ်ခံရမှုတွေကိုပုံမှုကြုံတွေ့လာနေတဲ့အပြင်နေအိမ်နဲ့ဥစ္စာပစ္စည်းတွေကိုလည်းအရင်ကတည်းကလူယူဖြက်စီးခင်နေရတယ်လို့ KHRG ပြောရေးဆိုခွင့်ရှိသူစောနန္ဒစုကပြောပါတယ်တရားလည်းလို့ဟိုဖန်စီမှုလူယူမှုတပ်ဖြတ်မှုအတာတွေကကြတော့ကျွန်တော်တို့မှတံပြစုချက်အရာဒီ2022ခုနှစ်နဲ့2023ခုနှစ်အတွင်းမှာပေါ့နော်ပို့ပြီးတော့မှဖြစ်ပွားလာတာကိုဒါကျွန်တော်တို့ကတော့တွေ့နေရတာပေါ့ဟုတ်ဟုတ်ကဲ့သူဖြင့်ဒီကျွန်တော်တို့တန်းဟာအဲတုံးမှလူမျိုးပေါ့နော်တက်မှ6ရေတက်မှ5ရေပေါ့နော်အဲ့လိုဟာမျိုးမှာဒီအာဒီသက်ခံပြည်သူလူထုရဲ့ကိုယ်အိမ်စည်းစိမ်တွေကိုအာလူယူတာတွေဖျက်ဆီးတာတွေကတအများပြားဖြစ်ပေါ်လာအောင်ကျွန်တော်တွေ့ရတယ်အထူးသဖြင့်ဒီထွက်ပြီးတိတ်ဆောင်နေတဲ့ပြည်သူလူထုတွေရဲ့ကိုယ်အိမ်တွေပေါ့နော်သူတို့ကဒီအာပြည်သူလူထုရဲ့ဟိုဟာပေါ့နော်အိမ်တွေကိုဝင်နေတတ်မှုရှိတဲ့ပစ္စည်းတွေကိုသူတို့ကအရင်ဆုံးယူမယ်ပြီးလို့ရှိရင်ဖြည့်စီမယ်အိမ်တွေကိုလည်းမြှို့မယ်တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူတွေရဲ့အုပ်စာပစ္စည်းတွေကိုစစ်တပ်ကလူယူဖြည့်စီနေတဲ့အပြင်လူချင်းတွေ့တဲ့အခါမှာလည်းဖမ်းဆီးတပ်ဖြတ်မှုတွေကိုအရင်ကထက်ပိုပြီးလှုပ်ဆောင်နေတယ်လို့ KHRG ကဆိုပါတယ်အရင်နောက်ခါကျလို့ရှိရင်တိုက်ပွဲဖြစ်ပွားတိုင်းမှာဟိုပေါ့နော်ပြည်သူလူထုကိုတွေ့ရှိမယ်ဆိုလို့ရှိရင်လည်းသူတို့ကတော့ဒီအာဖန်စီမယ်နှိပ်စက်မယ်တပ်ဖြတ်မယ်ပေါ့နော်အဲ့လိုမျိုးတွေကတော့ဟိုပေါ့မချခဏဆိုသလိုအဲဒါကျွန်တော်တို့ဖြစ်ပွားနေတာကိုကျွန်တော်တွေ့ရှိရတာတော့ပေါ့ဟုတ်ဒါအပြင်စစ်တပ်ကပြည်သူတွေကိုကျွေးရထဲကနေထွက်သွားဖို့ရွာလုံးကျွတ်မောင်းထုတ်တာဖန်စီပြီးလူသားတိုင်းအဖြစ်အသုံးပြုနေသလိုလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်လည်းပြည်သူအများပြားထိခိုက်သေးဆုံးခဲ့ရတယ်လို့စောနန္ဒစုကပြောပါတယ်။ဒါတွေကနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေကိုလည်းချုပ်ဖောက်ရရောက်တဲ့ထွန်းနေသူဒီလိုလှုပ်ဆောင်မှုတွေဒါလည်းပဲဒါစိတ်ရရုံးမှုမြောက်တပေါ့နော်။ဆိုတော့ဒီအပေါ်မှာနိုင်ငံတကာအဆိုင်ဝဲကိုအတိအကျပေါ့နော်ဒီလေကြာတက်ခတ်မှုနဲ့ပတ်သက်ရင်တော့ဒီလောင်စာစီပပမှုဆိုင်ရာဒါရေယူပိတ်ဆို့မှုတွေကိုတုံ့ပြန်လောက်ဆောင်မှုတာတော့တောင်းဆိုတော့ပေါ့နော်နောက်တစ်ခါကျလို့ရှိရင်လည်းဒီစစ်ကပ်နဲ့စီးပွားရေပူပွားလောက်ဆောင်မှုတွေကိုလည်းပဲဒါအဆက်ဖြတ်ဖို့ရေယူပိတ်ဆို့မှုတွေကိုတုံ့ပြန်လောက်ဆောင်မှုတွေဒါတွေကိုတော့ကျွန်တော်တောင်းဆိုလို့တာပေါ့နော်နိုင်ငံတကာအသံဝိုင်းအနေနဲ့စစ်ကောင်စီကိုလင်းရင်စီပတ်ဖို့ကူညီမှုတွေနဲ့ဆိုင်တဲ့လမ်းကြောင်းတွေကိုပိတ်ဆို့ရေယူပေးဖို့နဲ့စစ်ဘေးကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုလည်းကူညီပေးဖို့တောင်းဆိုတယ်လို့ KHRG ကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။